โอเคအားလုံးမင်္ဂလာပါကျွန်တော်ဒီတစ်ခါမှာတော့ဒီ Baby Adopter Series ရဲ့နောက်ထပ် Game တစ်ခုနဲ့မိတ်ဆက်ပေးရင်ပါတယ်အဲ့တော့အရင်တော့ကကျွန်တော်ဒီ YoYo Baby Adopter ရဲ့နောက် Baby Adopter Galaxy ပေါ့နော်သူကတော့ဒီအာဂတမှာခီးသွားရင်းနဲ့ကလေးကိုဟာပြုစုပေးရတဲ့ဟာနောက်တစ်ခုကကျတော့အခုပြောမယ့်ဟာတော့ဒီ baby adopter C ပေါ့เนาะဒါကြတော့ပင်လယ်ပြင်မှာရွက်လွင်နေပေါ့လေကလေးကိုဒါပြုစုစောင့်ရှောက်ပေးရတဲ့ဟာဖြစ်ပါတယ်အဲ့တော့ဒီ3ခုမှာအဓိကဘာတွေကွာလဲဆိုတော့ baby adopter ရိတိုင်းမဲ့ရိုးရိုးကလေးကိုအာစာကြွေးချိန်တိုင်းကြွေးနောက်အဲ့လိုမျိုးပေါ့เนาะတခြားဟိုပြုစုရဲ့ဟိုသူ့ကိုလိုအပ်တဲ့ပစ္စည်းလေးတွေဝယ်ပေးဝယ်စားရပါလေလဲပေးအဲ့လိုမျိုးပေါ့နော်နောက်တစ်ခါ baby adopter galaxy ကြတော့သူကအာဂတနဲ့ပတ်သက်တဲ့ပစ္စည်းတွေပါသူ့ကိုဝယ်ပေးရတယ်အဲ့လိုမျိုးပေါ့နော်ကလေးရဘဝကြီးအစင်မြင်သွားတာပေါ့လေအခုကြတော့ဒါ baby adopter စီးရတော့အာပင်လယ်ခီးသွားရင်းနဲ့ဆိုတော့ဒါပင်လယ်ပြင်နဲ့ပတ်သက်တဲ့ပစ္စည်းတွေပါလာမယ်ပေါ့နော်အဲ့လိုမျိုးပေါ့လေဆိုတော့အခုကတော့ baby adopter စီးဖြစ်ပါတယ်အဲ့တော့ဒီ game ရဲ့ link ကိုလည်းကျွန်တော် telegram မှာချထားပေးမယ်အဲ့တော့ Telegram လည်း join ထားပါ။နောက် Facebook မှာလည်း like and follow လုပ်ထားပေးပါဦးနော်။ဟုတ်ပြီအဲ့တော့ကျွန်တော်စလိုက်အောင် Baby Adopter C ဒီ Baby Adopter C ဆိုတဲ့ game နဲ့ဝင်လိုက်မယ်။ဟုတ်ပြီအဲ့တော့ဒီမှာသူ့အတူပါတဲ့တီလုံးလေးရှိရပါဘောနော် game စပြီဆိုရင်ဒီမှာသူ့သဘောတရားတော့အတူတူပဲဒီမှာပထမဆုံးကာရက်တာမရွေးရသေးဘူးဆိုတော့အတော့ဒီမှာကာရက်တာရွေးပေးရမယ်ပေါ့နော်ဒီမှာကလေးလေး၄ယောက်ရှိအဲ့ထဲမှာကိုကြိုက်တဲ့ကာရက်တာတစ်ခုရွေးပေးရမယ်ဒီမှာကလေးလေးရဲ့သူ့ပုံစံနဲ့သူ့ပေါ့နော်အဲ့အလိုမျိုးပေါ့သူ့ကသူ့ဝတ်စားလေးရင်မတူဘူးနောက်ကလေးရဲ့ပုံစံနဲ့မတူဘူးWhite baby boy with beautiful eyes, black hair, standing, C-seam pose, Aaron. White baby girl with beautiful eyes, golden brown hair, standing, pink sleeveless shirt, C-seam pose, Liz. ဒီမှာကျွန်တော်ဒီ list ကိုပဲရွှေ့လိုက်မယ်ပေါ့နော်အဲ့တော့တခြား game တွေလိုပဲဒီ White baby girl with beautiful eyes, golden brown hair, standing, pink sleeveless shirt, C-seam pose, button. ဒီမှာသူ့အဲ့ကလေးလေးရဲ့ပုံလေးကိုနှိပ်လိုက်မယ်ဆိုရင်သူကအာကလေးလေးရဲ့အတန်းထွက်လာရင်ပေါ့နော် We earn points by feeding the baby, doing care actions, hunting for eggs, and playing mini games. We spend points by buying items for game locations and toys. The purpose of the game, keep the baby healthy. Another objective is to complete all collections of items in all game locations. Buy all the toys.And collect a collection of mini characters that are hatched from the eggs you may find in game locations. ဒီနော်ဆိုရင်ကြတော့သူကဒီတိုင်းပဲကလေးလေးအော်တဲ့အတန်းပဲထွက်တာပေါ့နော်အခုကြတော့အဲ့လိုမျိုးပြောင်းသွားတယ်ပေါ့နော်အန်ဒီမှာထောင်းတဲ့အတိုင်းပဲသူ့ကိုအစာကျွေးခြင်းနဲ့ဆိုရင်ဒီဘက်မှာအစာစားရရှိဒီမှာသူ့အရင် game တွေကိုလုံးဝလိုပဲဒီမှာ ban တီးလို့ဒီမှာ banana တွေပေါ့နော်အဲ့လိုမျိုးအစားစားရရှိတယ်။ကျွန်တော်ဒီ mail ပေါ့နော် note ပေါ့နော်အဲ့တော့အဲ့ဒီမှာသူက25 point ရတယ်ပေါ့နော်တခါသူ့အလုပ်မျိုးစာကျွေးအဲ့တော့ဒါကအရင် game နေနဲ့ပုံစံအတူတူပဲပေါ့နော်ဒီ menu နဲ့ more option ကလည်းအတူတူပဲဒီမှာဒီမှာသူ့ကို share လုပ်ရတယ်ဒီ game ကို share လုပ်ရတယ်နောက်ဒီ audio ကိုဒီ music ပိတ်လိုက်လို့ရတယ်ပေါ့နော် purchase close 299 points button this 0 days old store more options button this 0 days old store 75 points carbon 75 mood happy power 30 feeding 0 minutes 45 delayed ဒီမှာဒါသူ့ရဲ့ကလေးရဲ့လက်ရှိအချိန်ကြီးပေါ့နော် this 0 days old store 75 points carbon 75 mood happy power 30 feeding 0 minutes 45 delayed
ဒီလောက်တဲ့လက်ရှိရှိနေတဲ့ point ကိုပြောတယ်။နောက်ထပ်အစာကျွေးကိုစောင့်ရတဲ့စောင့်ရမယ့်အချိန်ကိုပြောတယ်ပေါ့နော်။သူက45မိနစ်တခါပြန်ပြီးတော့မှကျွေးရမှာပေါ့နော်။ဒီမှာဒီ mode option ကိုနှိပ်ခင်ဒီ carry ကိုတွားကြည့်မယ်။ဒီမှာ cat ပေါ့နော်။ကြောင်လေးနဲ့ဆော့ခိုင်းနေတာ The give a hug ဆိုတာကြတော့ကလေးလေးကိုဖတ်တဲ့ဟာပေါ့နော် Mark မှာခွေးနဲ့ကစားတဲ့ဟာ ဒီ put to bed ဆိုတာကြတော့တိတ်တဲ့ဟာပေါ့နော်မင်းဒီ chain diaper ကိုနှိပ်လိုက်မယ်သူ diaper ကို chain ပေးရဟာပေါ့နော်အဲ့တော့အဲ့လိုမျိုးခဲထဲမှာကိုလောက်ဆရာရှိရလောက်ပြီးပြီဆိုရင် main name ကိုပြန်သွားခြင်း main ကိုပြန်နှိပ်လိုက်ရုံပဲပြီးတော့ခု mode option နဲ့ချက်သွားကြည့်အောင်ဒီမှာဆိုရင် baby room ရှိတယ် pet room ရှိတယ်ပေါ့နော်နောက်တစ်ခြားအခန်းတွေလည်းရှိတယ်လောဆယ်ဒီ baby room နဲ့ကိုကြည့်အောင် we spend points by buying items for game locations and toys The main goal of the game, keep the child healthy and collect all items and mini characters. အဓိကဒီမှာဒီဂိမ်းရဲ့အဓိကလောက်ရမယ့်ဟာတော့ကလေးကိုအဲဒီကိုပြုစုရတဲ့ကလေးကိုကောင်းကောင်းမွန်ကျမ်းမအောင်ပြုစုဖို့နောက်ဒီကလေးကိုအယုတ်တွေဝယ်ပေးပြီးတော့မှဒီဟွာထဲမှာပေါ့နော်ဒီ leader board မှာကိုကအဆင့်များများတက်အောင်လုပ်ဖို့ပေါ့နော်အဲ့လိုမျိုးတွေပေါ့လေဒီမှာဆိုလဲအတူတူပဲကလေးကအဲ့လိုမျိုးဒီအစာမကျွေးရထားတာတော့ပါဆိုရင်ဖျားတာတော့ဖြစ်တယ်ပေါ့နော်အဓိကအဲ့လိုမျိုးမဖြစ်အောင်ထားမှာပေါ့နော်ဒီမှာထုံးစံအတိုင်းပဲဆက်စားခြင်းမှာဒီပတ်စံမပေးရတဲ့ဥစ္စာတွေအရင်ဝယ်မယ်ပေါ့နော် point မပေးရတဲ့ဟာအရင်ဝယ်မယ်ကိုက point မရှိသေးဘူးဆိုတော့ဒီမှာဒီ changing table ကတော့ point 299ဆိုတော့ညာသေးဘူးအဲ့တော့နောက်ထပ်ခံတစ်ခန်းနဲ့ပါမယ် pass run နဲ့ပါမယ်ဒီချိုးကန်းပေါ့နော်ဒီမှာဟီတာပေါ့နော်အပူပေးရတာအကောင်ဝယ်မယ်ဟုတ်ပြီဒါတော့ဝယ်နိုင်တယ်ပေါ့နော်ဒီမှာဘီချပေါ့နော်ကန်းကြီးတော့ဒီမှာ0ဖြစ်နေဟာဝယ်မယ်အကစားကဲမနော်ပလေးရွန်တော့သူကတော့ဒါပင်လေ baby adopter စီးဖြစ်တဲ့အတွက်သူကအားလုံးကဒီပင်လေအတန်နေပါတာပေါ့နော်မဆိုဖာဝယ်ပေးမယ်ပေါ့နော်ဆိုဖာ price 0ဖြစ်တဲ့အတွက်ဒါဝင်နေဒါ game center ပေါ့နော်ဒါတော့ game store နေရာပေါ့လေခုနကတော့ကစားခဲ့ဟာအဲ့တော့ my flow cover ပေါ့နော် flow cover ဒါဝင်နေ
ုတ်ပြီအဓိကတော့ဒါပဲပေါ့နော်ဒီမှာဒီမှာဆိုရင် point ကိုပတ်စံပေးပြီးတော့มาဝယ်လို့ရတော့ဘာလို့ပါတယ်တခြားရင် baby adopter series က game နေလို့ပဲပေါ့နော်ဆိုတော့အဓိကတော့ဒီကိုက point နေစုမယ် point နေစုပြီးတော့ clay ကိုပစ္စည်းတွေဝယ်ပေးမယ်အဲ့တော့ပြီးတော့ clay ကိုဟိုအစာကျွေးချိန်မှာကျွေးပြီးတော့တခြား gear site တာတွေလုပ်ပေးမယ်ပေါ့နော်အဓိကတော့ဒါပဲဒီမှာတော့ close story ပါတယ်မပါဘူးဒီကောင်ကဝယ်စားရပါတယ်ဝယ်ပြရတော့မပါတော့ဘူးပေါ့နော်အဲ့လိုမျိုးတစ်ခုနဲ့တစ်ခုတော့ကြွားတာပေါ့လေဆိုတော့ဒီနေ့ game ကတော့ဒီလောက်ပါပဲအရင် baby adopter game တွေကိုကြည့်ပြီးသားဆိုရင်တော့ပို့ပြီးတော့နားလည်မယ်ပေါ့နော်အဲ့တော့အရင် baby adopter နဲ့ baby adopter galaxy ကိုတွားကြည့်ခြင်းနဲ့ဆိုရင်လေဒီ game playlist ထဲမှာတွားပြီးကြည့်လို့ရပါတယ်ဆိုတော့ပြောရင်လည်းကျွန်တော်နောက် video တွေမှာပြန်တွေ့ပါမယ်